โอเคကျွန်တော်တို့ဒီ range of reach ကိုတွေ့ရတယ်လို့ range of engagement ကိုလည်းတွေ့ရမယ် engagement မှာတကယ်ကိုယ့်ရဲ့ဒီ social media activity တွေရဲ့မှန်လို့ကျွန်တော်တို့ပြောလို့ရတယ်ဗောနော်ဂျေးမုံတစ်ချက်လို့ပဲကိုစီးပွားရေးလုပ်ငန်းဂျေးမုံတစ်ချက်လို့ပဲအဲ့ဒီရရလဲ data တွေဟာကိုယ့်လုပ်ငန်းရဲ့အောင်မြင်မှုထိရောက်မှုတွေကျွန်တော်တို့ပြောလို့ရတယ်ဗောနော်အဲ့တော့ကျွန်တော် ratio reach ကို ratio reach ကောင်းတာကောင်းတယ်ဒါပေမဲ့သူ့ထက်ပိုကောင်းတော့ engagement ကတော့ပိုပြီးတော့ကောင်းတယ်ဟုတ်ပြီနော်အကြိမ်ဆုံးဘာပြောလဲသူရဲ့ formula ကဘယ်လိုလုံးဆိုတော့သူရဲ့ formula က like comment share အဲ့ဒါတွေကိုအကုန်လုံးပေါင်းလိုက်မယ်၃မျိုးလုံးပေါ့နော်၃မျိုးလုံးပေါင်းလိုက်မယ်ပေါင်းပြီးရင် reach ရဲ့ဒါမှမဟုတ် reach ကိုပဲခါ impression လို့ခေါ်သေးရပေါ့နော် impression နဲ့စားလိုက်မယ်အဲ့ဒါဆိုရင် reach or engagement ကိုရလာမယ်အာ Facebook မှာတော့ engagement လို့ပြောအဲ့ engagement number က number လေးကနည်းနည်းများနေလိမ့်မယ်အဲ့ဒီများနေတဲ့ number ကဘာကြောင့်များသွားလာတယ်ဆိုတော့ like ရေးတွက်ကိုလည်းပေါင်းထားတယ်comment အရေးအတွက်တွေကိုလည်းပေါင်းထားတယ် share ရေးအတွက်တွေကိုလည်းပေါင်းထားတယ်အဲ့ဒါတွေအကုန်လုံးပေါင်းလိုက်ရင် engagement ဖြစ်သွားတယ်ဗောနော်တခါတည်း engagement တွက်ပြီးတယ် okay အဲ့တော့ကိုသုံးတဲ့ social media platform မှာဒီ ratio engagement ကိုတွက်ချင်တယ်ဆိုရင်သွားကြည့်ရမယ့်နေရာတွေဟာ Google ဆိုတာဆိုရင် website တွေအတွက်ဆိုရင်ကို website မှာဆိုတော့လူပဏ္ဏယောက်လာကြည့်တယ်အဲကိုရဲ့ website ကအဝါဆိုရင်ဆိုတော့ online shopping site ကိုပြောတာအဲ့ဒါဆိုရင်ဒီပစ္စည်းပွဲမယ်ဆိုရယ် white list ကိုဘယ်နှယောက်နှိပ်သွားတာတော့ check out ကိုဘယ်နှယောက်နှိပ်သွားတာတော့ payment ကိုဘယ်နှယောက်နှိပ်သွားတာတော့အဲ့ဒီ analytics တွေကိုကျွန်တော် like ကြည့်လို့ရတယ်အဲ့ဒါကိုကျွန်တော်တို့က Google analytics လို့ခေါ်တယ် Facebook မှာဆိုရင် Facebook insight လို့ခေါ်တယ် Twitter ရဲ့ဒီ web analytics ဆိုရင်တော့ Twitter analytics လို့ခေါ်တယ် Instagram မှာဆိုရင် web star လို့ခေါ်တယ်အဲ့ဒီဟာဒီ social media တွေမှာ bidding ပါတယ်ပါတွေပဲ reporting tool တွေပဲပေါ့เนาะအဲ့ဒီကနေတို့က data တွေကိုကို ready made ပေးလိုက်တယ်ဒါပေမဲ့သူ ready made ပေးတဲ့ဟာကိုတန်း3ညီမှာသုံးလို့ရမယ်ကို formula တိထားဖို့လိုသေးတယ်ပေါ့เนาะခုန ratio engagement ကိုသိချင်တဲ့ဆိုရင်သူကတော့ကို engagement value တခုပေးလိမ့်မယ်အဲ့ဒါကို reach နဲ့ပြန်ပြီးတော့စားလိုက်ရင်ကိုလုပ်ငန်းရဲ့ကိုရဲ့ဒီ social media platform ရဲ့ ratio engagement ကိုရလိမ့်မယ် okay เนาะ